အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဇင်ယောနီရဲ့ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရလို့ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါအောင်ခင်ဗျာ like and share လေးလည်းလုပ်ပေးသွားကြပါအောင်နော်အားလုံးတော့ချစ်မိစေချစ်ပြပေါင်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးချင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်။ကဲခုဆက်လက်ပြီးတော့ဆရာကြီးဇင်ယောနီရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာ။ဒီဆက်လက်ပြီးတော့တင်းငုံနေသားလေးမိတ်ဆွေများအတွက်2023ခုမှာလာတလာတာရွှေတောင်းကိုပြတော့မင်းသိင်္ဂါ channel ကနေတင်ဆက်ပေးနေတာပဲဖြစ်တယ်။ဒီလိုကိန်းလို့ဟောတာကအလုံးစိတ်ချမ်းသာပြီပါ။ကံအခြေအနေအခွင့်အလမ်းတွေသူတို့ကြကြပေးလာတယ်ပြောစရာကြီးအခုရှိတာကတော့ပေးတင်ကြတယ်ကကိစ္စတွေဆိုတာဟာ10လက်ပဲလောက်ပဲအပြုအမကိစ္စတွေနော်ကာကြီးအကန့်ရှင်ကိုယ်တိုင်ကတော့အရေးကြီးပါတယ်ဟလာဒီနေ့မိုးရွာခင်းရှိသည်ဆိုသူကသူရွာလာလေကိုကမိုးရေမထိုင်တော့မိုးရေရလိုက်ပါဘူးဒီနေ့နေသားခင်းရှိသည်သူကသူသားလာလေကိုကစဘာထုတ်မလန်းရင်အဝက်မလန်းရင်တော့အကျိုးရှိလိုက်ပါအကျိုးရှိလိုက်ပါမဟုတ်ဘူးအဲ့တော့ဒီလမိတ်ဆွေများရဲ့ကံကြမ္မာကောင်းပြီသူကဆိုကောင်းတာလေနော်အဲ့တော့ကံကောင်းတာကိုဒီတိုင်းညင်နေလိုက်ရင်တော့အကျိုးရှိလိုက်မှာမဟုတ်ဘူးအဲ့တော့ကံကောင်းနေတဲ့အချိန်မှာလည်းကောင်းတာကြိုးနှက်အောင်ကိုယ့်ဘက်ကလည်းစူးစမ်းစရာရှိတယ်လေစူးစမ်းဖြစ်တင်းစရာရှိတာလေဖြစ်တင်းဖို့တော့အရေးကြီးပါတယ်အခုသဖြင့်ဒီလိုကိန်းမျိုးကိုတရားမကိန်းဆိုင်ခြင်းလို့ရေးစရာတွေကတင်းစားတယ်တရားမင်းကလည်းသူကသူမမှာမဟုတ်ဘူးဗျနော်အရင်တိုင်းတော့မမှာမဟုတ်ဘူးနော်မင်းတောင်းပန်တာပြောတာတော့မကြမမှာလားဆိုတော့ဒီတိုင်းနေနေလို့တော့မမှာမဟုတ်ဘူးအဲ့တော့တရားမကြင်အောင်လည်းကိုယ့်ဘက်ကကိုယ်တို့ကောင်းမှုတွေလုပ်နိုင်တော့လုပ်ပေးဖို့လိုပါတယ်။ဒါကြောင့်ဒီလိုကိန်းမျိုးမှာဘာသာရေးတို့အထိတ်ထန်ကိုတို့ကောင်းမှုတို့ပြုလုပ်လေးလေး간ထူးထူးခြားခြားကောင်းနေဖြစ်တတ်တယ်။ရှေးကရှေးကကိုပြုခဲ့တဲ့ကိုတို့ကောင်းမှုရဲ့အကျိုးပြန်ခံစားရတဲ့ကိစ္စဖြစ်ပါတယ်။ဒီပေါက်တာတို့မဲပေါက်တာတို့အမွေရတာတို့ယာရုတိုးတာတို့စုရုပွဲတို့ဂုံလူကြီးတွေရတာတို့ဆိုတဲ့ထူးထူးခြားခြားအောက်မှာမျိုးတွေဟာဒီကိန်းမျိုးမှာလာပြီးတော့ကြုံရတာပါတယ်။ဒါကြောင့်အမွေကိစ္စတို့နော်ဒီထိုးကန်စားညင်တာတို့ကျန်ဆိုင်နေတာတို့မဲနိုင်မှာတို့အဲ့ဒါလို့အစီအစဉ်ရှိနေတော့မိတ်ဆွေများအတွက်ဒီကိန်းဟာအလုံးကိုကောင်းနေပါတယ်အထူးသဖြင့်ဘာသာရေးဆိုင်ရာပညာရေးဆိုင်ရာကိစ္စတွေကောင်းနေပညာရေးနဲ့ပတ်သက်လို့ဘယ်တင်တန်းတက်မယ်လို့ဘယ်စာမွေးပြင်မယ်လို့ဘာဝင်ဝင်ရှောက်မယ်ဆိုပြီးရွေးထားတဲ့မိတ်ဆွေများအဖေရဘူးလေးဘယ်လိုသွားကျင်လိုက်တာအလုပ်တန်းလေးဘယ်လိုလုပ်ကျင်လိုက်တာဘယ်လိုအတိတ်ခံကိစ္စတွေဘယ်လိုလုပ်ကျင်တာဆိုတဲ့ဘာသာရေးရွေးချက်တီးတီးမမရှိနေတော့မိတ်ဆွေများဒီလိုကိန်းမျိုးမှာအောင်မြင်တတ်တယ်ဖုန်းကိစ္စပရိဘောကပဲပြောင်းပန်းပရိန်ပကြီးပပုစသဖြင့်ဂျာတာပရိနေအလုပ်တွေပညာရေးဆိုင်ရာလုပ်ငန်းတွေပညာရှင်လုပ်ငန်းတွေထူးထူးခြားခြားအောင်မြင်နိုင်ပါတယ်ဒါကြောင့်ပညာတစ်ခုခုနဲ့ယက်တည်နေတဲ့ကျွန်တော်မိတ်ဆွေများအတွက်အလွန်ကံအခြေအနေပေးမယ်ဂိမ်းဖြစ်ပါတယ်လို့ဝန်သာအရဟောကြားလိုက်ပါလိမ့်မယ်။နောက်ဒီလိုအချိန်မျိုးမှာစတူတွဲပြီးလုပ်မယ့်ကိစ္စတွေကောင်းတယ်။စာချုပ်စာတမ်းစည်ရင်းစရာချုပ်ဆိုပြီးလုပ်ရမယ့်ကိစ္စတွေကောင်းတယ်။စာအုပ်စာတမ်းကိစ္စတွေကောင်းတယ်။နောက်ဆန်းတို့စီတို့စေးတို့စားတို့စက်မှုစိုက်ပြိုးစိမ်းစတဲ့ဖြင့်အင်္ဂနာလုပ်ငန်းတွေအစားအသောက်စားတော့ကုန်းမုံဘဲတရေစားထုတ်လုပ်ခန့်ချီရောင်းချခြင်းလုပ်ငန်းတွေအလွန်အကျိုးပေးနိုင်ပါတယ်။အဲ့တော့မုံဘဲတရေစားတို့အစားအသောက်တို့စံစီစေးစားတို့နဲ့ပတ်သက်တဲ့မိတ်ဆွေများလည်းဒီလိုကိန်းမျိုးမှာတိုးချဲ့နိုင်ပါလေ။ဒီကိန်းမှာသတိထားဖို့ကတော့တာသမီအောက်လက်ငယ်သားအလုကမကြောင့်ဆိတ်ချုပ်ရတယ်။အင်္ဂါတာသမီတွေပြောမယ်ကောင်းဆိုမကောင်းအဆင်မပြေ။အင်္ဂါထွက်သွားလို့အလုကမအင်္ဂါထွက်သွားလို့အလုကမအဆင်မပြေဘူးလို့ဆိုတာမျိုးတွေဒီကိန်းမျိုးမှာသတိထားပါ။နောက်တစ်ခုကအထည်အလိတ်တို့ထီးဖက်နတ်တို့လျှက်စစ်ပစ္စည်းတို့ဓာတ်စီဒီဇယ်တို့အဲစနေနန်းလေးကိုအကြောင်းပြုပြီးတော့စိတ်နှောက်ချက်လေးညုံရတယ်။ကိုယ်ကံကထူးထူးခြားခြားကောင်းပေမဲ့ဆွေမျိုးမိတ်ဆွေလုပ်ဖို့ကံပဲအရင်အချာဒီကြောင့်ပုံမှန်တော့ကရောက်ရတယ်သူတို့ရဲ့ဖွားဟဲ့အာကြမ်းမိုက်ကိစ္စနာယီကိစ္စအမှုကင်းပြဿနာကိစ္စတွေကတာဝန်ယူခေါင်းခံဖြည့်ရှင်းဆိုတာမျိုးတွေတော့လာပြီးတော့ကျုံကပတ်သက်ရတာပါလေဒီလိုကိမျိုးမှာလေထိုးလေအောင်နှလုံးဒူနာအဲ့ဒါလေးကြမ်းမိုက်ပြုဆိုင်ပါငယ်ရွယ်သူတွေအတွက်အခြေရေးကိစ္စမှာမတင်မကြမရင်မြာလေးတွေဖြစ်နေတယ်ခြေတူရခင်သားဆိုတော့ပြဖြစ်နေအဲ့ဒါဖြစ်ပြီးမှအခြေအနေကောင်းသွားနိုင်ကြောင်းပါနော်ဒီလိုကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့မိမိတို့ရဲ့အလုပ်ရုံစက်ရုံစက်မှုလက်မှုလုပ်ငန်းသုံးပစ္စည်းတွေရောင်းကုန်ပစ္စည်းတွေကိုဆက်ပြားခဲလေးတစ်ခဲနဲ့တို့ပြီးခေါင်းပြီးတော့စုတောင်းပါအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံပိုးရရှိစေဖို့အတွက်ချမ်းလှူဒန်းသောကုသိုလ်ပြုလုပ်ပြီးတော့စုတောင်းပါခင်ဗျာအာဒီနေ့အရေးကြီးတဲ့ကိစ္စတခုခုလုပ်မယ်ပြောမယ်ဆိုမယ်ဝယ်မယ်ရောင်းမယ်ဖုံးစက်မယ်ဆိုရင်အဲ့ဒီကိစ္စလုပ်ခံပြီးမှချမ်းလေးစတိဖြစ်ဖြစ်နော်ဒါနာပြုတာကုသိုလ်ပြုတာလှူတာတန်းတာလုပ်ပြီးတော့စုတောင်းလိုက်ပါခင်ဗျာကဲအဲ့ဒီအစီအမံလေးတွေပါပံပိုးခြင်းအားဖြင့်ဒီလာတာကိုအောင်မြင်ချောမောစွာချက်တန်းတော်နိုင်ကြပါစေ။ဟောကို့အတွက်ကန်ဆာအကျိုးပေးအားကောင်းမယ်။အယောင်တွေကိုပြောရမယ်ဆိုရင်တော့ရွှေရောင်အဝါရောင်လေးမောင်အောင်ဖြစ်ပါလိမ့်မယ်ညာ။ပြီးတော့တင်းလာသားသမီးမိတ်ဆွေများအတွက်2023ခုနိုဝင်ဘာလတက်လာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါလိမ့်မယ်ညာ။ဒီလိုကိန်းမျိုးကတော့အတ္တဟိအတ္တနောနာတော့ကိုအားကိုကိုဆိုတဲ့ကိန်းမျိုးပဲ
ကိုလေးကိုထိုးပကုန်းနဲ့ပကံနော်ကိုမြင့်ကိုဆိုင်စကန်းရောက်ရောက်ဆိုတဲ့ဂိမျိုးပဲကိုမြင့်ကိုကိုဆိုင်နိုင်ရောက်မဆိုင်နိုင်တော့မရောက်ဘူးကိုလေးကိုထိုးနိုင်ရင်တော့ရောက်မယ်မထိုးနိုင်ရင်တော့မရောက်ဘူးဆိုတဲ့ဂိမျိုးပေါ့ကံအခြေအနေကပေးနေတယ်တို့တော့ရေကန်နဲ့ကြာတင်လေးတော့ဖြစ်နေတယ်ကိုဘက်ကအားထည့်ပြီးတော့ပြုလို့ရမယ်ဂိမျိုးဖြစ်ပါတယ်ဗျာနော်အဲ့တော့အခြေအနေကောင်းနေရတော့ဂျုံနေပြီကိုဘက်ကအားလေးထည့်ပြီးပြုလို့တယ်ဆိုရင်ဒီဂိမ်းကအောင်မြင်မှုကြီးကြီးမားမားရနိုင်ပါတယ်ဒါကြောင့်အပြိုင်အဆိုင်အချိန်နဲ့စူးစမ်းမယ်ကိစ္စမျိုးလုံငန်းပြိုင်ဆိုင်ပြိုင်ဈေးကွက်ပြိုင်ပညာရေးပြိုင်အဲ့လိုအပြိုင်ဆိုင်ကိစ္စတွေထူထူခြားခြားအောင်မြင်နိုင်တော့ဂိမ်းဖြစ်ပါတယ်ဗျာအဲ့တော့ထမိန်လေးကောင်ကြိုက်ပစိုးလေးကောင်ကြိုက်ပြီးတော့စူးစမ်းပါပေါ့နော်ဒီလိုဂိမ်းမျိုးမှာကအဝေးပြေးပါနဲ့ဆက်သွယ်ချိန်ဆက်တဲ့ကိစ္စတွေဘယ်ယူဖို့ဆောင်ရေးခရီးသွားလိုက်ကိစ္စတွေလောက်ကောင်းပါတယ်ဒီရပစ္စည်းတွေဟိုဘိုဟိုဘပစ္စည်းတွေဒီတဲ့ယူဖို့ဆောင်ရေးကိစ္စတွေလို့လူပဲခရီးသွားသွားကုန်ပစ္စည်းတွေတင်ပို့တာပဲဖြစ်ဖြစ်အဝေးပြေးပါနိုင်ငံခြားတွေနဲ့ဆက်သွယ်ချိန်ဆက်ပြီးလုပ်ကိုင်တာမျိုးပဲဖြစ်ဖြစ်အဲ့ဒါလိုအဝေးနဲ့ဆက်သွယ်တာတွေခရီးကိစ္စတွေထူထူခြားခြားအောင်မြင်နိုင်တယ်အဲ့ဒီကိစ္စတွေကိုပူဇော်ပြပြီးတော့စူးစမ်းတင်တယ်ကိုစီကလည်းဝမ်းသာစရာဆွေမျိုးတို့တည်င်းစကားတို့ဧည့်သည်ရောက်လာတတ်တယ်အထူးသဖြင့်ကိုစီကိုသီလရှင်တို့ထောက်ကြသားသမီးတို့ညအိမ်ကနေရောက်လာခဲ့ထူထူခြားခြားကိုမှကံပွန်လမ်းမဲ့နမိတ်ကောင်းဖြစ်ပါလေဗျအသည့်အနန်းတို့ရေရွက်ကုန်းတို့တေတန်တို့တဲအချိုရမကစသဖြင့်တောက်ကြနာလုပ်ငန်းတွေကောင်းတယ်ရေတို့ဒါနော်ဒါစကိုရေတို့ရေတန်တို့ဖြော်ရေတို့အေးတို့ရေမွေးတို့မပြားကြီးလို့စတဲ့ပြီအရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေလုပ်နေတဲ့မိတ်ဆွေများလည်းဒီလိုကိမျိုးမှာထူးထူးခြားခြားတို့ချဲ့တယ်ပါလေအတိအနှံနဲ့ပတ်သက်တဲ့အောင်မြင်မှုတွေလည်းရတတ်ပါတယ်နောက်ဒီလိုကိမျိုးမှာကဒါသမီးအောက်လင်ငယ်သားအလုပ်သမားတွေနဲ့ပတ်သက်တဲ့ဝန်လာတရားတွေကြုံရတတ်တယ်ဒါသမီးကိစ္စလုပ်သမားကိစ္စဘယ်လိုလေးစီစဉ်ထားတာဘယ်လိုလေးရွေးထားတယ်အဲ့လိုကိစ္စတွေအောင်မြင်သားတွားရတတ်တယ်ရွှေတို့ရဲနာပစ္စည်းတို့လက်ဝတ်လက်စားတို့ဝယ်ယူစုဆောင်မယ်ဆိုရင်လည်းအောင်မြင်နိုင်သောကိမျိုးဖြစ်ပါတယ်ဒါကြောင့်သေးသေးကြီးကြီးရွှေလုပ်ငန်းနဲ့ပတ်သက်နေသောမိတ်ဆွေများတို့ချဲ့တယ်လက်ဝတ်လက်စားရဲနာပစ္စည်းဝယ်ယူစုဆောင်မယ်ဆိုရင်ကောင်းတယ်အလှကုန်းအလှပြင်ဆိုင်အမှုပညာအလှပရေးရတဲ့ပတ်သက်တဲ့လုပ်ငန်းတွေလည်းအောင်မြင်နိုင်ပါလေဗျနော်ဒါကြောင့်ဒီလိုအကိမျိုးမှာအမှုပညာတစ်ခုခုနဲ့ဆက်တွင်နေသောမိတ်ဆွေများလည်းကြီးကြီးမားမားအောင်မြင်နိုင်တဲ့အတွက်စူးစမ်းတဲ့လုပ်ငန်းမျိုးဖြစ်ပါလေဒီလိုအကိမျိုးမှာကိုတိုးတဲ့အောင်မြင်တဲ့အပေါ်မှာမနာလိုအပြိုင်ဆိုင်ကြီးတော့ပေါ်တတ်တယ်အဲ့တော့တမင်တက်တက်ကိုညစ်တာရန်လောက်တာရန်စားတာတွေနှောက်ချက်တာတွေဂျုံတတ်တယ်ဒိန်ကြီးချင်းကြောင့်ဘေးပါဝန်းကျင်ကြောင့်ဆိုင်ပြိုင်လုပ်ငန်းပြိုင်ကြောင့်နှောက်ချက်တွေဖြစ်တတ်တယ်သို့တော်လည်းပဲကိုကံကကောင်းနေသားနေတက်နေတဲ့အတွက်စူးစမ်းတဲ့ကြီးကစူးစမ်းပြီးတော့အင်းအသုံးမိတာစူးစမ်းပြီးတော့လို့တိုက်တွန်းလိုက်ပါတယ်ခင်ဗျာဒီလိုကိမျိုးမှာ1 byte ဦးကောင်းအစ်စ်အမြင့်အဲ့ဒါလေးကြမ်းပါရင်လည်းရယူဆိုင်ပါဒီတလတာအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့အခါမှာကို့အတွက်ကံအထောက်ပံ့ဖြစ်စေမဲ့အယောင်တွေကိုရွေးပေးပါမယ်ရွေးပေးရမယ်ဆိုရင်တော့အပြာရောင်ပန်းရောင်နှင်းစီရောင်ဖြစ်ပါတယ်အပြာဆိုလို့ဟိုအပြာပလင်းကွန်းဆက်ကြီးမဆိုလို့ပါဘူးနော်ကြိုက်ရင်တော့ဝက်ပေါ့ဝက်အပြာအကြောင်းကြားရတဲ့ရတယ်အပြာရောင်များများပေါ့ပန်းရောင်များများနှင်းစီရောင်များများဒါလေးတွေကအမြင်မှမဟုတ်ရင်တော့ဒီတလအတွက်မှာအရေးကြီးတဲ့ကိစ္စကြီးမှရှိတဲ့နေ့ရက်တွေမှာဝတ်တယ်လေ။အကြမ်းမကြီးချူကြတယ်လို့ဒီကတမိုင်မိုင်တန်ငန်ငန်နဲ့စိတ်ကြကြသလိုအားငယ်သလိုဖြစ်နေလေ။အဲ့ဒီအရောက်တွေပူဇော်ပေးပြီးတော့ဝတ်တလိုက်ပါဒီတလတာပြောမှာနော်။မိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့ကိုယ့်ရဲ့ရောင်းကုန်ပစ္စည်းလုပ်ငန်းတုံးပစ္စည်းတွေရောင်းကုန်ပစ္စည်းတွေကိုတံပြားသီးလေးတစ်လုံးနဲ့တို့ပြီးခောက်ပြီးတော့ဆူတောင်းပါ။အရေးကြီးတဲ့ကိစ္စကြီးမှရှိတဲ့အခါမှာမိတ်ဆွေအပေါင်းအသင်းများဒီနေ့ချင်းများကိုတစ်သည့်ဒါနလုပ်ပါ။ဘာသီးပဲဖြစ်ဖြစ်ကိုယ်အဆင်ပြေတဲ့လို့လည်းအသီးပေါ့နော်။နေနေများများအဲ့တော့တခုခုအရေးကြီးတဲ့ကိစ္စရှိတဲ့ရက်တွေမှာဆိုရင်တတိလေးတတိလေးဒါနပြုတ်ပြီးတော့မှဆုတောင်းပြီးတော့မှဆောင်ရွက်ခြင်းအားဖြင့်အောင်ကံများရရှိစေပါလိမ့်မယ်။ကဲအဲ့ဒီအစီအမံလေးတွေပါပါပူးခြင်းအားဖြင့်ဒီတလာတာကိုအောင်မြင်ချော့မွန်းစွာဖြတ်သန်းတော်မူနိုင်ကြပါစေလို့ခရီး။ဆက်လက်ပြီးတော့အင်္ဂါသာသမီးမိတ်ဆွေများအတွက်တလာတာကျွေစကားကိုကြားကြားချင်ပါလိမ့်မယ်။ဒီလိုကိမျိုးကိုဟောရတာကအလုံးဝမ်းသာစိတ်ချမ်းသာမှုကြီးကိုကောင်းပါလေ။ဘဝမှာကြီးကြီးမားမားထူးထူးခြားခြားအောင်မြင်မှုကြီးတွေဆိုတာဒီလိုကိမျိုးမှာရတတ်ပါလေ။အပြိုင်ဆိုင်နေများတဲ့ကြားတဲ့ကကိုကနိုင်သွားတာတာသွားတာတို့ဝန်ထမ်းလှုပ်လို့လုပ်နေတဲ့မိတ်ဆွေများယာထုတိုးတာတို့ဝင်ငွေလာတာတိုးတာတို့ကိုလုပ်ငန်းကိုကြီးကြီးမားမားတိုးချက်နိုင်တာတို့အင်မတန်ကြီးမားတဲ့အယောင်ကိစ္စအဝယ်ကိစ္စကြီးတွေအောင်မြင်တာတို့ဆိုတာမျိုးတွေကဒီလိုကိမျိုးမှလာပြီးတော့ကြောင်းရတတ်ပါလေထီပေါက်မဲပေါက်ဆိုတဲ့ကံထူးရှင်ဆိုတာမျိုးပေါ့နော်အဲ့တော့ကံအချင်းကြီးကတော့ပေးနေပြီတိုးတော့သူ့ဟာသူပေးတာကိုဘက်ကလုပ်ဖို့တော့ရည်ကြီးတယ်ပေါ့နော်မိုးရွာတော့ရေကံဆိုတယ်ပဲမိုးရွာတော့ရွာကင်းကြီးတယ်သူ့ဟာသူရွာတာနော်ရေကူခမ်းမရမှာနော်အဲ့တော့မိတ်ဆွေများကံတော့ကောင်းကင်းရှိနေသူကသူကောင်းတာနော်သူကသူကောင်းတာအကံကောင်းမှဂျိုနာအောင်ကိုစူးစမ်းမှရမှာအဲ့တော့စိတ်ကူးရွေထားတဲ့ရည်ရည်ကြီးကြီးမားမားတွေဒီလိုကိမျိုးမှာစူးစမ်းပါငွေတွေရွှင်လိုက်မယ်ဝင်ရုံဝင်စင်ရရွေရစင်ငွေတွေအပြင်ထူးထူးခြားခြားပေါ့နော်လက်လာပါလိဝင်လာတတ်တယ်ငွေအလုံးကြီးနဲ့အပေါင်းလိုက်ဝင်လာတတ်တယ်အဲ့တော့ပိုက်ဆံရည်သာကြီးကြီးချဲ့ထားပြီးတော့လို့ထိုက်တွန်းလိုက်ပြရတယ်ကြာအဲ့တော့ဒီလိုအချိန်မျိုးမှာအလူပွဲမင်္ဂလာပွဲကြော်ပွဲရွှင်ပွဲကိုလန့်တပင်ဆိုတဲ့ကိစ္စတွေလည်းကိုဥဆောင်ပတ်သက်ပြီးတော့လောက်ရတတ်တယ်ဟောအလူအတန်းကိစ္စလေးဘလို့စိတ်ကူးရွေထားတာကားလေးတွေတမီးလေးတွေအလူပွဲမင်္ဂလာပွဲကိစ္စဘယ်လိုစီစဉ်ထားတာအဲ့ဒီအတွက်အခြေအနေကောင်းနေပေါ်လာတတ်တယ်မိမိကိုယ်တိုင်ရဲ့အလူမင်္ဂလာကိုလန်တဲ့ပိစာလည်းကျုံ့ရနိုင်တယ်ပေါ့ဗျာနောက်နိုင်ငံခြားလူမျိုးကြားတွေနဲ့ဆက်နွယ်ချိတ်ဆက်ပြီးတော့လုပ်ကိုင်မဲ့လုပ်ငန်းတွေလည်းအောင်မြင်နိုင်ပါတယ်
အင်းအဆောင်နေရာထိုင်ငယ်ကိစ္စတွေပါတော့အထင်းအောင်နောက်စစ်တွေဖြစ်တတ်တယ်ဒါပေမဲ့ချစ်ပြီးတော့ကိုမညောမှန်းတာရွေတာတဲ့တောင်ပို့ပြီးတော့အစဉ်ပြေသွားနိုင်ပါတယ်အိမ်လန်းတော့အဆောင်နေရာထိုင်ငယ်နဲ့ပတ်သက်တယ်လည်းမရှိဘူးနော်အခက်အခဲကြုံပြီးရင်ထူးထူးခြားခြားအောင်မြင်လိမ့်မယ်ဒီကိမျိုးမှာအစတရာလောက်ဝကန်ရတာပြောစရာကြီးရောင်းမှန်ဘဝနေပွင့်လက်လာပါတွေရွှင်ကိုရွေးတဲ့အောင်မြင်အမလီမျက်နှာပွင့်တံပွင့်လက်ပွင့်ဆိုတဲ့ကိမျိုးခေါ်ခြင်းကြပြောခြင်းကြဆိုတဲ့ကိမျိုးပေါ့နော်အဲ့တော့ကိုမှာအစဉ်ပြေတတ်နိုင်တဲ့အတွက်ကိုကနေကောင်းသောကုညီထောက်ပံ့ခြင်းမျိုးတွေလည်းပြုလုပ်နိုင်ရတာပါလေ။ဟောဘသူမှာအလုပ်ကလေးမရှိဘူး။ငါအရင်ကလေးထုတ်ပေးလိုက်မယ်။ဟောဘသူပဲဆွေးနွေးသားခြင်းနေနော်။ဒါအလုပ်လေးငါစီစဉ်ပေးလိုက်မယ်။စသဖြင့်ပေါ့။ကိုကနေပြီးတော့ကုညီပံ့ပိုးစရာကြီးတာတွေရှူစရာတန်းစရာကိစ္စတွေလည်းပဲဒီကိမျိုးမှာဆောင်ရွက်နိုင်ရတာပါလေ။အထူးသဖြင့်အထည်အလေးတို့ထီဖဏတ်လျက်စစ်ပစ္စည်းဓာတ်စီဒီဇယ်ဓာတ်ထုနှံ့နှောင်းစသဖြင့်စနေနံလုပ်ငန်းလုပ်ကံကြီးတဲ့မိတ်ဆွေများတို့ချက်တင်လဲ။ငွေရေးကြေးနဲ့ပတ်သက်တဲ့အလုပ်တွေအောင်မြင်တွေ့ပေးနိုင်တယ်။အဲ့တော့အကျွေးသွားတောင်းညင်တာတို့အကျွေးဆက်ချင်တာတို့ငွေအပေးယူကိစ္စတွေလည်းပြုလုပ်မယ်ဆိုရင်အောင်မြင်နိုင်တယ်ကားကိစ္စကြောက်ကွန်ပျူတာကင်မရာကြက်ငါကြံကွန်ရုပ်ပြတ်သုံးစသဖြင့်တင်းနှလာနဲ့အလုပ်တွေလည်းထူးထူးခြားခြားအောင်မြင်နိုင်ပါလိမ့်မယ်ဒီလိုကိမျိုးမှာ1 byte အာယုံကြောနဲ့ပတ်သက်တဲ့ဂျမ်းမာရေးလူဆိုင်ပါငရေသူတွေအတွက်ခုချစ်သူရေးစားရဲ့ယာရုတိုးတို့လိုနာမည်ကုန်တင်တက်တယ်လို့ဗရင်ကောင်းကြရတယ်မင်္ဂလာပွဲလမ်းတူတဲ့ကိစ္စအစီအစဉ်ရှိနေလေအောင်မြင်သွားနိုင်ပါလိမ့်ဒီတလာတာမှာမိမိတို့အတွက်အရေးကြီးကိစ္စရှိတဲ့အခါမှာကံထောက်ပံ့ရရှိသည်ကိုဦးစားပေးဝတ်ဆင်30နဲ့အကြောင်းတွေကတော့အချူရောင်ငွေရောင်မျိုးရောင်ချော့ချော့လေးတွေဖြစ်ပါတယ်။ဒီရေချောင်းကြီးတဲ့အခါမှာအဲ့ဒီရောင်တွေဦးစားပေးပြီးဝတ်ပြန်တော့တယ်ပေါ့နော်။အချူအောင်ဆိုလို့အချူပလေးကြီးမဆိုလို့ပါဘူး။အကွက်တွေအပြောက်တွေပွင့်နေလည်းရတယ်နော်အချူများများပေါ့။နောက်မိမိတို့ရဲ့ရောင်ကုန်ပစ္စည်းတွေရောင်အားတက်အောင်လုပ်ငန်းဆောင်တာတွေလုပ်တဲ့အောင်ဆိုရင်တော့ခဲတံကလေးတစ်ချောင်းနဲ့ရောင်ကုန်ပစ္စည်းတွေလုပ်ငန်းလုပ်ပစ္စည်းတွေကိုတို့ပြီးခောက်ပြီးတော့စုတော့မှာအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့နေမျိုးမှာမိမိတို့ရဲ့မိတ်ဆွေပေါင်းနဲ့ဆွေမျိုးအိမ်နေချင်းတွေနန်းကြီးတုပ်ဒါနာပြုပါခင်ဗျာ။ကဲအဲ့ဒီအစီအမံလေးတွေပါပတ်ဖို့ချင်းအားဖြင့်ဒီတလာတာကိုအစဉ်ပြေချောမွေစွာဖြတ်တတ်တော့မှာကြပါသည်။ကံညာဝရိယ3ချက်လုံးအကောင်အောင်လဲဂျူပန်လုံးလည်းကြပါသည်ခင်ဗျာ။ပြီးတော့ဗုဒ္ဓဘုရားမိမိတ်ဆွေများအတွက်2023ခုနိုဝင်ဘာလတလာတာရွှေစကားမွေစွာဟောကြားခြင်းများဖြစ်ပါလိမ့်ခင်ဗျာ။ဒီလိုကိမျိုးကတော့ဗုဒ္ဓဘုရားမိမိတ်ဆွေများတထေးလုံးနေရမယ်ကိန်းတယ်။နာမကြီးသမင်းငါလို့ပြောပါမှာပဲ။ဘေးကအထင်းကြီးအပူလေးလာကပတ်စံလေးလာချီအကူကြီးလာတော့ဒီမှာလက်ဆိုင်သားကလေးဆိုင်တယ်ခရီးကလေးတော့ဘယ်လဲရမှာမသိဆိုတာမျိုးဖြစ်တတ်တယ်။ဘေးကတော့အထင်းကြီးမယ်ကျွေးကြောင်ပြောင်ပြောင်ဝမ်းကောင်းကောင်းဆိုတော့ပဲပေါ့နော်ကို့မှာထုံစရာဆွဲစရာတော့ပြက်လက်နေတဲ့ကိမျိုးဖြစ်နေပါတယ်တစ်ဖက်ကယာရုကုံချိန်တို့နာမည်ကုံကရင်တို့စုတူပွဲတို့ကိစ္စတို့ကြတော့ကောင်းတယ်ယာရုတိုးသွားတာတို့နော်ဒါပေမဲ့ယာရုတိုးတာနဲ့မကမီကိုကျွေးရမိုးရပေးရခံဆိုတာတွေဖြစ်ကုန်တတ်တယ်စုတူပွဲတို့ရတာတို့ဟာဘာဘွဲ့ညာဘွဲ့ဘာကုံလူဆောင်ဘွဲ့ဘယ်ပညာရေးမှာဘလို့ထူးကြုံလို့ဘယ်ကိစ္စမှာဘလို့အောင်မြင်လို့ဆိုတာတွေကြုံတတ်တယ်တိုးတော့တစ်ဖက်ကငွေတောက်တော့လေကုံမယ်ငွေတော်တော်ပြတ်မယ်ဒါကြောင့်နာမည်ချင်းမကကိန်းလို့ပြလိုက်တာဖြစ်ပါတယ်အဲအဲ့တော့ဒီလိုကိမျိုးမှာဗုဒ္ဓသားသမီးမိတ်ဆွေတွေကငွေကြီးကိစ္စတွေကိုအဓိကမထားပါနဲ့ငွေအများကြီးစိုက်ထုတ်ရင်းနှီးမြှုပ်နှံမဲ့ကိစ္စတွေဟာငွေအပေးယူအခြေငါအပေါင်းနဲ့ပတ်သက်တဲ့ကိစ္စတွေခရီးစိုက်ပါတက်နေတဲ့များရှောင်းပါအဲ့ဒါတွေကအဆင်မပြေအချင်းငေါ့တွေလွဲချော်တွေညားတယ်လို့ငွေကြီးနဲ့ပတ်သက်လာတယ်เนาะအလေးလိုအဆုံးချုပ်နေရတာလို့အဲ့တော့ကိုကနေငွေရင်းနှီးစိုက်ထုတ်တာမျိုးမဟုတ်တဲ့လုပ်ငန်းတွေဆိုတော့အပြုတ်ကောင်းတယ်ဝန်ထမ်းလုပ်ငန်းတွေတို့ဟာလာပွဲစားအကျိုးဆောင်လုပ်ငန်းတွေတို့အဲ့အဲ့မျိုးတွေပုံပြီးဦးစားပေးတဲ့ကိုငွေမဟုတ်ပဲနဲ့သူများငွေနဲ့လောက်ကိုင်းတဲ့လုပ်ငန်းမျိုးပေါ့เนาะအလုပ်အရာကောင်းနေတယ်ငွေအရာနေတယ်လို့ပေါ့เนาะနောက်အဲ့ပေါင်နှံချင်းငါးကိစ္စတွေလည်းစတ်ထုတ်ရှုပ်တတ်တယ်ကိုကဒီလိုကိမျိုးမှာကို့အလုပ်အပြင်ဆွေမျိုးကိစ္စအပေါင်းအင်းကိစ္စရရွာကိစ္စအဲ့ဒါတွေကလည်းကို့ဘက်မှာလာပြီးတော့ဖိစီးတတ်တယ်စိတ်မောလူမောတွေဖြစ်ဟာအိမ်ပြအစာပြတွေဖြစ်နေလည်းမနာညလည်းမအိယဟာကို့အလုပ်ကတမျိုးဆွေမျိုးကိစ္စတမောက်အမလီအလုပ်မှာလည်းဟိုအလုပ်ဝိုင်းလို့ပေးပါအောင်ဒီသူကိစ္စကိုလုပ်ပေးပါအောင်ဆိုတဲ့မျိုးတွေပေါ်လာအဲ့မှာမနိုင်ဝင်ထမ်းရတာတွေဖြစ်ပြီးတော့လူကထွက်ပြေးထွက်ပြေးရှင်းသိနော်လုံကြီးတော်ကွင်းလုံးချုပ်ပြီးတော့ပြေးမယ်ဆိုတာမျိုးတွေဖြစ်ကုန်တတ်တယ်အဲ့တော့ဒီကိစ္စစိတ်အေးပါခေါင်းအေးပါတစုထိုးလေးလုံးမိတတ်တယ်ဖြစ်ချင်တာဖြစ်ကွာဆိုပြီးတော့စိတ်လိုက်မှန်ပါမထူးစက်ဒီခင်မိတတ်တယ်အဲ့ဒါကြောင့်အလွန်အရေးကြီးတဲ့ကိစ္စတွေဆိုရင်စိတ်လိုက်မှန်ပါအလင်းစလို့မဆုံးဖြတ်ပြန်ဘူးခေါင်းအေးအေးစိတ်ရှည်ရှည်လေးနဲ့အရေးဟိုတိုင်မြင်ညှိနှိုင်းသူတွေတင့်သူတွေနဲ့ညှိနှိုင်းတိုင်မြင်ပြီးမှရေးလူတွေဆုံးဖြတ်တတ်ပါတယ်အဲ့တော့ငွေကိစ္စတွေပစ္စည်းကိစ္စတွေအဝယ်ရောင်းကိစ္စတွေမှာမှားကုန်ယွင်းကုန်လေလို့အလုပ်ကနေထွက်လိုက်တယ်လို့အလုပ်ပြုတ်သွားတယ်လို့အင်းကနေထွက်သွားတယ်လို့စိတ်ဆိုးမှန်သူစိတ်လေးမှပါလုံးမိတယ်ဆိုတာဒီကိမျိုးမှဖြစ်တတ်ပါတယ်အဲ့တော့ကြီးကြီးမားမားဒုက္ခတွေအနေရတွေတော့မဟုတ်ဘူးကို့အပေါ်မှာမူတည်နေတယ်ကြိုးတန်းပေါ်လမ်းလျှောက်နေရတယ်လို့ပဲကို့အေးအေးလေးနဲ့လျှောက်နေရင်ကို့ဘက်ကကိုချောချောမမောရောက်စိတ်လေးမှပါလေးလုံးလိုက်ရင်တော့အောက်ကိုပြုတ်ကျသွားနိုင်တယ်ဆိုတာလေတတိယတွေ့ကြပါတယ်အဲ့တော့ဒီလိုကိမျိုးမှငွေကြီးကိစ္စတွေဒါကားတို့ကြောက်တို့ကွန်ပျူတာကင်မရာကြက်ငါးကြံကုန်ရုပ်ပြတ်သုံးတန်းလာတဲ့ကိစ္စတွေဒါမိမိဥဆောင်ပတ်သက်တဲ့အလှူပွဲမင်္ဂလာပွဲပွဲလမ်းတဲ့ကိစ္စတွေအစမပြေချင်းပေါ်နေဖြစ်တတ်တယ်ခကြီးဖြစ်တတ်တယ်သွားကျင်တဲ့ခကြီးကမသွားပြစ်မသွားကျင်တဲ့ခကြီးကပေါ်လာလမ်းမှာငွေပြောက်ပစ္စည်းပြောက်အာခကြီးဖင်လို့ဆိုတာမျိုးတွေဖြစ်တတ်တယ်ကိုစီကူလည်းစိတ်ညစ်စရာအဲ့တယ်တည်င်းလူကရောက်ရောက်လာတတ်တယ်ကိုကကိုအဆင်မပြေပါဘူးခေါင်းစားနေပါတယ်ဆိုပါမှဟလာအခုခက်မဲ့ဧည့်သည်တွေဘာတွေရောက်လာဆွေမျိုးတွေရောက်လာဆိုတာမျိုးလည်းဖြစ်တတ်တယ်ငွေရေသူတွေအတွက်ဆိုလဲအဲ့ငွေကြီးကြီးကိုအကြောင်းပြုပြီးတော့အချင်းချင်းစိတ်ကဘောကွဲတတ်တယ်ဆိုတာလေတတိပြုလိုက်ကြပါ
ဒီလိုကိမျိုးမှာဘာတွေကောင်းမလဲဆိုရင်တော့ယာဒူးကုန်ချင်းကိစ္စစုဒူးပွဲဒူးကိစ္စပညာရေးကိစ္စဘာသာရေးကိစ္စနိုင်ငံရေးအခြားနဲ့ပတ်သက်တဲ့ကိစ္စတွေဦးစားပြီးစူးစမ်းတင်တယ်အထက်အလိတ်တိပဏလေးရစစ်ပစ္စည်းဒက်စီတီသက်တတ်တူနှံ့နွားအဲ့လိုလုပ်ငန်းမျိုးတွေနောက်တစ်ခုကတော့မြေကိစ္စတို့ဖုန်းကိစ္စတို့အမွေကိစ္စပရိဘောကပဲပြောင်းပန်းပရိပရိမကြီးပဘူးစသဖြင့်ပညာရနဲ့ဆက်နွယ်တော့ပညာရှင်ဖြစ်နေရတဲ့လုပ်ငန်းမျိုးတွေသူတို့ကြာစူးစမ်းတင်နေပါတယ်အိမ်ပြောင်းအလုပ်ပြောင်းနေရာပြောင်းအလုပ်ထွက်အပြောင်းအရွှေ့အပြောင်းအလဲကိစ္စတွေကြီးကြီးမားမားမလုပ်တင်သေးဘူးအဲ့ဒီကိစ္စတွေအရင်ဆုံးမဆုံးဖြတ်တယ်မှာပေါ့နော်အလုတ်ကထွက်လိုက်တာတို့ပြဿနာတက်ပြီးတော့စကားများပြီးအလုတ်တွေပြုတ်တယ်လို့ဖြစ်တယ်လို့နော်အဲ့ဒါလေးသတိပေးပါဒီလိုကိမျိုးမှာကြားမှရည်အနေနဲ့ကတော့အစာမဆေးမတာတို့တွားတို့တွေးတာလေးတွေယူဆိုင်အရေးကြီးတဲ့လုပ်ငန်းကြီးကြီးမားမားရှိတဲ့အခါမှာကံတရားရဲ့အပံမိုးရရှိစေဖို့အတွက်အနေအောင်စစ်စစ်မဟုတ်ရင်တော့ခင်းရအောင်ရင်းရင်အပြာရောင်ရင်းရင်အယောင်ရင်းနဲ့အဝတ်အစားအသုံးဆောင်မျိုးကိုအားပြုပြီးတော့ဝတ်ဆင်အသုံးပြုတင်ပါတယ်အဲ့ဒါဒီတလာတာကံအကျိုးပေးရကောင်းတဲ့အရာဖြစ်ပါတယ်မိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေလုပ်ငန်းသုံးပစ္စည်းတွေတော့တမ်းမီအားကောင်းကောင်းနဲ့ထိုးပြီးတော့အလုပ်တွေများများလုပ်ရဖို့များများရောင်းရဖို့စုတော်ပါတမ်းမီအားကောင်းကောင်းနဲ့ထိုးပြီးတော့နော်ကဲဒီလိုကိမျိုးမှာအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့အခါမှာကန်တရားရဲ့အနောက်ကန်တရားရဲ့အထောက်ပံ့ရရှိစေဖို့အတွက်ဆိုတော့မိတ်ဆွေအပေါင်းအသင်းများပေါင်းမှုထောပတ်တော့မှတ်ချက်တရားမထက်တရားထက်မလာလေပေါင်းမှုထောပတ်တော့ဒါနပြုတ်ပြီးတော့စုတော်ပါညာကဲအဲ့ဒီအစီအမလေးတွေပါပါမှုချင်းအဖြစ်ဒီတလာတာကိုအစဉ်ပြေချောမှုဆိုတာဖြတ်တာတော့ပြန်ပါလိမ့်ကံညာဝရိယ၃ချက်လုံးအားကောင်းအောင်လဲကျုပ်ပါတော့ပုံနေကြပါစေခင်ဗျာပြီးတော့ဂျာတာပရိသတ်သမီးမိတ်ဆွေများအတွက်2023ခုနှစ်ဝင်ပါလာတလာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်နော်ဒီလိုကိမျိုးကတော့ကံအတက်အကျအကောင်းဆုံးတအားကြံတပါတယ်တက်မိပြီဆိုလဲထိတ်ဆုံးပြုတ်ကျပြီဆိုလဲအောက်ဆုံးခရလို့ဖြစ်ကုန်တတ်ပါတယ်ငုံမိသေးတိုင်းတက်နိုင်ခရောက်ဆုံးလို့ပဲဒီကိန်းကတော့လုံမယ်ဆိုရင်လည်းရေသုံးရေပြန်လာလုပ်ပြီးတော့ရက်မယ်ဆိုရင်လည်းအပြည့်သားရက်ပြီးတော့အဲ့ဒါလိုဒုံဒုံချနိုင်ပါမှတန်တာကြပါလိမ့်မယ်ပေမီကြီးရှင်ယူနီဆိုတဲ့ကိန်းလို့ပဲကိုဘက်ကအင်းနဲ့အားနဲ့စူးစမ်းနိုင်စူးစမ်းနိုင်လို့ဖိတ်ဆုံးအောင်ရောက်ပါမယ်ကိုဘက်ကဘော်ဒီဘောစာနံပါတ်နဲ့မဲ့ပြီးပြီးရောဆိုရင်တော့အောက်ဆုံးထိတုတ်တာပါနေပါလိမ့်မယ်ဒီကိစ္စမှာဆိုတော့နော်အဲ့တော့လုံမယ်လို့ရည်ရွယ်ဆုံးဖြတ်တဲ့ကိစ္စဆိုရင်လည်းနောက်မထုတ်ခဏလုံပြီးတော့မရေရဘူးလားမသေးရဘူးလားမလုံနဲ့လုံမှာဆိုလုံရက်မှာဆိုရက်အပိုင်းဆုံးဖြတ်ပြပါနောက်ဒီကိမျိုးမှာကအပြောင်းအလဲအသင်ဆန်နေတော့ပြီ။အိမ်ပြောင်းနေတာတို့အလုပ်ပြောင်းနေတာတို့အလုပ်ထွက်နေတာတို့နေရာအပြောင်းအချွေကိစ္စတို့စူးစမ်းနေတော့မိတ်ဆွေများဒီလိုကိမျိုးမှာအားခဲပြီးတော့စူးစမ်းတဲ့အိမ်ဒီနေရာဒီလုပ်ငန်းဒီတာဝန်ဒီယာရုဒီအဲ့လိုအသင်ဆန်နေကောင်းတယ်အပြောင်းလဲတွေကောင်းတယ်ခကြီးသွားပြင်ကောင်းတယ်ကောင်းတော့ခကြီးတွေကို့အတွက်အကျိုးထုတ်မဲ့ခကြီးတွေသွားရတယ်အဝေးပြပါနဲ့ဆက်နွယ်ချိတ်ဆက်လုပ်ကင်မဲ့လုပ်ငန်းတွေလည်းကောင်းတယ်ပေါ့ခင်ဗျအဲ့တော့သူကအပြောင်းလဲတွေလုပ်နေပါမှကောင်းတဲ့ကိစ္စတွေအတွက်ခကြီးဖြတ်ကြရေးဖြတ်ပေးပါဘယ်ဟုတ်မှမသွားပြဘူးဆိုရင်တော့ဒီတလာတာအတွင်းမှာစတိလေးဖြစ်ဖြစ်အော်ရလေးချွတ်ချွတ်အေးခုနလေးဒီနလေးချွတ်ချွတ်အေးပါနော်ဒီကိမ်းမှာကြမ်းမရေးတို့ဖိမိခိုင်းမိဖွားအန်နီယေတို့ဆိုရယ်တော်တော်ကြီးဆက်ရပါလိမ့်မယ်မဟုတ်ချဖြစ်မယ်လို့မဆိုလို့ဘူးသို့တော့အန်နီယေဒီပြဿနာတွေကကို့လက်တကန်းလေးမှာအသက်ရှိနေတယ်ကို့ဘက်ကခြေတလန်းမှားတာလေအဲ့ဒီအန်နီယေရတဲ့ကိုရောက်သွားနိုင်တယ်ဆိုတာလေသတိပြုပါအလို့တဲ့ဖြစ်ဒီလိုကိမ်းမျိုးမှာစနေသားသမီးညကြီးဧည့်ရောက်လာမှာကောက်တကြီးရွယ်ကိုလူမမာလေးကျွန်မသားချင်းပဲဖြစ်ဖြစ်ညအိမ်ညနဲ့ရောက်လာတာဆိုရင်ဂရိထားပါလိမ့်မယ်သူတို့ရဲ့ကျမ်းမာကြီးစိုးရင်ရတယ်ပေါ့နော်တခုရှိတာကတီလာရှင်တပါးပါတို့တောက်ကြသားသမီးတို့အိမ်ကညအိမ်ညနဲ့ဧည့်သည်အဖြစ်နဲ့တခုကြကြရောက်လာရင်တော့ခုနပြောခဲ့တဲ့အဆိုးတွေတော်တော်များပြေပြောက်စေသွားပါလိမ့်မယ်ဒါကတော့နမိတ်ကောင်းဖြစ်ပါတယ်ကြာအဲ့တော့ဒီလိုကိမျိုးမှာကျမ်းမာကြီးလည်းပြူဆိုင်ပါမိတို့လျှက်စစ်တို့အပူလောင်နာတို့တခိုးတို့နော်ခိကိုက်ကြနာတို့ဒါတွေလည်းပြူဆိုင်ပါငုတ်ချပြင်းမဆိုးလို့ဘူးကျမ်းမာကြီးပြူဆိုင်ပါဆက်တူတွဲပြီးလုံမဲ့ကိစ္စတွေစာကျုပ်စာတန်းစင်းရင်းစရာနဲ့ပြုလုပ်ရမဲ့ကိစ္စတွေလည်းပြူဆိုင်စံစီစေးစားဆက်မှုဆိုင်ပြုစိန်စားဥစားရစားတော့ကုန်နဲ့ပတ်သက်တဲ့လုပ်ငန်းတွေအထူးသဖြင့်အိုက်စံစီစေးစားတွေယူဆိုင်ကြပါအဆင်မပြေအလွယ်အကျော်တွေအလေအလွတ်တွေအဆုံးရှုံးတွေညားရတဲ့အထက်အလိတ်တို့ထိဖက်နတ်တို့ဓာတ်စီဒီဇယ်တက်တက်တို့နှံ့နွားအဲ့ဒါတွေနဲ့ပတ်သက်လာရင်လည်းအဆင်မပြေလေးညားရတယ်အဲ့တော့ဒီကိမျိုးမှာခကြီးလေးသွားသွားပြီးဒိတ်ရလေးစတိပြပြချွေအိတ်အသည့်အနံရေတွက်ကုန်တစ်တန်တွတ်တဲ့အချောရမကရေနဲ့ပတ်သက်သောရေတွက်ကုန်နဲ့ပတ်သက်သောလုပ်ငန်းတွေအသည့်အနံနဲ့ပတ်သက်တဲ့လုပ်ငန်းတွေကတော့အင်းနဲ့အားနဲ့တို့ချက်တယ်အဲ့လိုကိစ္စတွေလောက်ကင်နေတာရှိရင်စိတ်ကူးယူနေတာရှိရင်အင်းနဲ့အားနဲ့သာလုပ်ပြီးတော့နောက်တစ်ခုကအိမ်ဆောင်နေရာတိုင်းနဲ့ပတ်သက်တဲ့အောင်မြင်မှုတွေကြုံရတာပါလေအိမ်ဆောင်မှာတော့အိမ်သူ့ပြင်မွန်းမှန်မှာတော့အိမ်ပြောင်းမှာတော့အိမ်နဲ့ပတ်သက်တာတွေနေရာတိုင်းနဲ့ပတ်သက်တာတွေကောင်းတယ်ကြီးကဲသူတွေနဲ့တွဲဖက်ပြီးလုပ်ကင်မဲ့လုပ်ငန်းတွေကိုမိဘတို့ဆရာသမားတို့အလုပ်ရှင်တို့နဲ့တွဲပြီးတော့ပေါင်းဆက်ပြီးတော့လုပ်ကင်မဲ့လုပ်ငန်းမျိုးတွေလည်းအလုံကောင်းတယ်အုပ်စုအဖွဲ့အစည်းနဲ့စုပေါင်းလုပ်ကင်မဲ့ကိစ္စတွေကောင်းတယ်အုပ်တို့ကုတို့အင်းတို့အေးတို့အုံးစသဖြင့်အောက်ကြီးဟောတနင်္ဂနွေနေ့တဲ့လုပ်ငန်းများလည်းထူးထူးခြားခြားအောင်မြင်နိုင်ပါလေနော်ငယ်ရွယ်သူတွေအတွက်ကတော့ခဲလေသမ ्या တေးကြဆိုတော့လေတယောက်နဲ့တယောက်ဂရီပေးထားတဲ့ကိစ္စတွေစီမံစီစဉ်ယူရထားတဲ့ကိစ္စတွေလွဲသွားချော်သွားပြက်ကုန်လက်နေအကြောင်းကြောင့်เนาะဟာဒီလိုကိမျိုးမှာ
မိတို့ရဲ့ကံအထောက်ပံ့ရစေမယ့်အကြောင်းကိုပြောပါဆိုရင်တော့အနီရောင်ကျက်သွေးရောင်နေဖြစ်ပါလေဗျ။အနီရောင်ဆိုလို့အနီပလိန်ကြီးအပေါ်နေရောင်နေမဆိုလို့ပါဘူးနော်။အကွန့်အကွက်အပြောက်ကြောင်ကြားတွေလည်းရတယ်။အနီရောင်များများပေါ့ကျက်သွေးရောင်များများပေါ့။အဲ့ဒါတလားတာကိုယ့်အတွက်ကံအထောက်ပံ့ဖြစ်စေမယ့်အကြောင်းဖြစ်ပါလေ။အရေးကြီးတဲ့လုပ်ငန်းဆောင်တာကြီးတွေရောင်းတော့ကိစ္စရှိနေတာပါ။အဲ့ဒီရောင်းတဲ့ကိစ္စလေးပြီးွက်ပေါ့တော့။နောက်တစ်ခုကတော့မိမိတို့ရဲ့ရောင်းမှုမျိုးစည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေလုပ်တဲ့အောင်ဆိုရင်အုံညုံကလေး6ယောက်ဘူးကြိုက်ပြီးတော့အဲ့ဒီအုံညုံ6ယောက်နဲ့ရိုက်ပြီးတို့ပြီးတော့ဆူတောင်းမှာအရေးကြီးတဲ့လုပ်ငန်းဆောင်တာကြီးကြီးမားမားရှိတဲ့အခါမှာကံတရားရဲ့အထပ်ဖို့အထောက်ပံ့ရရှိစေဖို့အတွက်ဆိုရင်မိတ်ဆွေအပေါင်းအသင်းများ၊ဒိနေချင်းဆွေမျိုးများကိုအုံသီးပါတော့အစားတော့ဥမာအုံယုံလိုဟာမျိုး၊ဘုံကြီးလိုဟာမျိုးနော်စသဖြင့်ဒါနပြုပြီးတော့ဆုတောင်းပါခင်ဗျာ။ကဲအဲ့ဒီအစီအမံလေးတွေပါပံ့ပိုးခြင်းအဖြစ်ဒီတလားတာကိုအစဉ်မီချောမွေးစွာဖြတ်သန်းတော်မူနိုင်ကြပါစေ။ကံညာဝရိယ၃ချက်လုံးအပေါင်းအောင်လဲကြိုးပမ်းတော်မူနိုင်ကြပါစေ။ဆက်လက်ပြီးတော့စနေသားသမီးမိတ်ဆွေများအတွက်2023ခုနှစ်ကိုပါလာတလာတာရွှေစကားငွေစကားကြာကြာများဖြစ်ပါလိမ့်မယ်။ဒီလိုကိန်းမျိုးကိုခေါ်ပါတာကအလုံးပြောဖို့ကောင်းပါလိမ့်မယ်။ချိန်ပါချိန်ပါမိတ်ဆွေအနစ်နာခံခဲ့တဲ့များစူးစမ်းအထုပ်အပင်ပန်းခံခဲ့တဲ့များရဲ့အကျိုးတွေအတိအပွင့်တွေခံစားရမယ့်ကိန်းမျိုးချိန်ပါလိမ့်။မရတော့အောင်မိတဲ့ငွေတွေပစ္စည်းတွေပြောင်းလာတတ်တယ်။ဝဲကွာနေတဲ့ဆွေမျိုးမိတ်ဆွေလုပ်ဖို့ပြင်ပတွေနဲ့ပြန်လည်ဆုံးစီရတတ်တယ်။ဒါကြောင့်ကိုယ့်ရဲ့စိတ်ကူးစိတ်တန်းဟောင်းတွေရည်ရွယ်ချက်ဟောင်းတွေပြန်ပြီးစူးစမ်းမလား။ကောင်းတယ်။ဆက်ဆက်ပြနေတဲ့သူတွေနဲ့အချိန်ဆက်အဆက်တွေရဖို့ကြိုးစားမလားကောင်းတယ်အကြောင်းကြောင်းကြောင်းရထားနားထားတဲ့လုပ်ငန်းတွေပြန်လုပ်လားကောင်းတယ်ငွေစားရပါနေလဲပြန်ပြီးထွက်ရတတ်တယ်ပေါ့ဗျာအဲ့တော့ကောင်းတဲ့အဟောင်းတွေပြန်ပေါ်တတ်တယ်လို့ပဲပြဿနာအဟောင်းကိုယောဂအဟောင်းကိုပြီးသွားပြီတဲ့လေပြဿနာတွေပြန်ပေါ်တတ်တယ်ဆိုတာလေးလည်းအရင်ကနေပါလေဗျာဒီလိုကိန်းမျိုးမှာကငွေကန်ကောင်းမယ်ရွှေကန်ကောင်းမယ်ဒါကြောင့်ငွေကြီးကိစ္စတွေငွေအပေးယူအခြေငါကိစ္စတွေကြိုးစားမလားကောင်းတယ်အကျွေးသွားတောင်းကျင်တာတို့အကျွေးဆက်ချင်တာတို့ငွေကြီးနဲ့ပတ်သက်တဲ့ကိစ္စတွေကြိုးစားမလားကောင်းတယ်ရွှေရေရနာပစ္စည်းလက်ဝတ်လက်စားကိစ္စကျွေးစုဆောင်တာဝယ်ယူတာပဲဖြစ်ဖြစ်လက်ဝက်လက်စားလုပ်တာပဲဖြစ်ဖြစ်ရွှေတဲ့လုပ်ငန်းကြီးကြီးသေးသေးအရွှေနဲ့ပတ်သက်တဲ့လုပ်ငန်းတွေပဲဖြစ်ဖြစ်အားပြုပြီးတော့စူးစမ်းတယ်နောက်ကားကန်ကောင်းတယ်ကားတစ်စီးဝယ်ဖို့ရဖို့ပိုင်ဖို့စူးစမ်းနေတဲ့ယူနေတဲ့မိတ်ဆွေများလိုခံမျိုးမှာအခြေအနေကောင်းနေပေးလာလိမ့်မယ်ကားပိုင်သွားတော့ကိန်းကိုဖြစ်ပါလေကနော်အဲ့တော့ကားနဲ့ပတ်သက်တဲ့အဝယ်ရောင်းလုပ်ငန်းတွေလုပ်ငန်းလုပ်ငန်းတွေတဲ့မိတ်ဆွေများလည်းဒီလိုကိန်းမျိုးမှာအချိန်ညှင့်နေတယ်အဲ့တော့မိမိဦးဆောင်ပတ်သက်ပြီးတော့အလုပ်ပွဲမင်္ဂလာပွဲဘွန်းလန်တဲ့ပင်လေးလည်းကြုံရတဲ့သားသမီးအောက်လည်းငယ်သားအလုပ်သမားတွေနဲ့ပတ်သက်တဲ့ဝမ်းသာစရာစိတ်ချမ်းသာစရာတွေကြီးနူးစရာတွေကြုံရတဲ့အလုပ်သမားကိစ္စသားသမီးကိစ္စတွေအကဲကဲထင်ပေါ်ရှိနေတယ်။အောက်ပြောနိုင်ပါလေ။နောက်ဒီလိုကိန်းမျိုးမှာကကို့မိသားစုတွေမှာပဲဖြစ်ဖြစ်ဆွေမျိုးရင်းမိတ်ဆွေရင်းတွေမှာပဲဖြစ်ဖြစ်ကိုဝင်ဆောင်တဲ့တဲ့ရင်သားသမီးဖွားမြင်တဲ့တဲ့ရင်ကြိုင်ကို့အတွက်အလုပ်နမိတ်ကောင်းပါလား။အဲ့ဒီကိစ္စတွေမှာကိုကကိုကြီးပတ်သက်ပံ့ပိုးတယ်မလုပ်လိုက်တယ်ဆိုရင်ကို့ဘက်ပို့ပြီးတော့နမိတ်ကောင်းနေလိမ့်မယ်။ဒါကြောင့်ဒိန်းကြီးချင်းတို့ဆွေမျိုးတွေရတို့မိတ်ဆွေပေါင်းတဲ့နေရတို့ကိုဝင်ဆောင်မျိုးသမီးရှိရင်ကလေးမျိုးဘွားတို့ရှိနေတတ်နိုင်တယ်ဗျ။ကိုကြီးပံ့ပိုးလိုက်ပါအရာကိုမှလာပြီးတော့ကံကောင်းစေနေပဲเนาะဒါငွေကြီးကိစ္စကားကိစ္စတူတူကြကြအောက်ကိုပါလိုက်မယ်အဲ့ဒါမှမဟုတ်ဘူးအဲ့တော့ဒီကိန်းမျိုးမှာကရွှေတို့ရေနာပစ္စည်းလဲဝယ်လဲစားအလှကုန်အမှုပညာအလှပါရေးရတဲ့ပတ်သက်တဲ့လုပ်ငန်းတွေဝက်ဝါးလေးလဲစတဲ့ပြင်ဗုဒ္ဓနာအလုပ်တွေပို့ပြီးတော့အကျိုးထူးအောင်မြင်နိုင်ရင်ငွေကြီးကိစ္စကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါးကြံကုန်မရုပ်ချက်သုံးစတဲ့ပြင်တင်းနှလာတဲ့လုပ်ငန်းတွေလဲတိုးချက်ပြီးတော့လုပ်နိုင်ကြပါတယ်အိမ်အဆောက်အဦနေရာထိုင်ခင်းတဲ့ပတ်သက်လို့မထင်မှတ်တဲ့အခွင့်အရေးကြုံတယ်အချင်းကြီးကပေးလာတယ်လက်ရှိအချင်းကြီးတဲ့ပိုကောင်းအောင်ဟလာအခက်အခဲဖြစ်နေပြေပောက်ပါအောင်အိမ်ဆောင်နေရာတိုင်းနဲ့ပတ်သက်တဲ့အချင်းကြီးခဏနောက်နဲ့ပေါ်ပေါက်ပါပေါ်ပေါက်တော့ပါဒီကိန်းမျိုးမှာတရီထားဖို့ကတော့ကိုတို့တဲ့အောင်မြင်တာငွေတွေရွှင်တာလက်တွေရွှင်တာမျက်နှာပွင့်လက်ပွင့်ဆိုတာဖြစ်နေတဲ့ပုံမှာမနာတို့အပြိုင်ဆိုင်ကြီးကလည်းပေါ်တတ်တယ်အဲ့ဒါတမင်တဲ့ကိုညစ်တာရန်လုံးတာကြောက်တုံးတာတို့တာထောင်းတာပြဿနာရှာတာတွေလာကြုံတတ်တယ်ဘာမှမပြည့်စက်လောက်နဲ့တုံးမရောက်တောင်းမရောက်နဲ့ရှင်ရလင်းရညင်ရခုံကဆိုတာတွေဖြစ်တတ်တယ်ဒီငင်းချင်းပေးပါဝင်ချင်းဆိုင်တိုင်လုံးငန်းတွေကိစ္စဝေကြောင်ပြကိစ္စပြဿနာတွေရှုပ်တတ်တယ်ကဲဒါပေမဲ့မောင်းတာတင်ထားပြီတော့နော်ကိုကံကောင်းနေတဲ့အတွက်ရှင်းစရာကြီးရှင်းပြီတော့ဖိုက်ဆက်ရှိဖိုက်ပြီတော့ပြန်ကြာကြီးပြန်ပြီတော့လိုက်တော့ရမယ်ကိန်းကိုပါပဲဒီလိုကိန်းမျိုးမှာငွေရွှေသူတွေဆိုလို့ရှိရင်လည်းခုချစ်သူကြီးစားစီကငွေကြီးနဲ့ပတ်သက်လို့အောင်မြင်မှုနဲ့ပတ်သက်လို့ဝန်သားစီကတရားကြုံရတယ်မင်္ဂလာပွဲလမ်းတစ်ပင်စီစဉ်ကြီးရနေတယ်ဆိုရင်လည်းအချင်းကြီးခွန်းလန်းကောင်းနေအပံမိုးကောင်းနေပေါ်ပေါက်လာတတ်ပါတယ်ကျမကြီးအနေနဲ့ကတော့အစ်စ်အမြင့်တွားတွေးဒါလေးတွေပြန်ဆိုင်ပါဒီလိုကိန်းမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေလုပ်တက်အောင်ဆိုရင်ခရီးကိုင်းကလေးကြီးကြီးသေးသေးဆူဆူ၆ချောင်းချောင်းခရီးကိုင်းကလေးနဲ့ရိုက်ပြီးတို့ပြီးတော့ဆူတောင်းပါရောက်မှုပြည်စီတော်မှာပြည်စီဒီတလားတာကိုယ့်ရဲ့ကံထောက်ပံ့ဖြစ်စီမဲ့အယောင်လမ်းညွှန်ပေးရမှာဆိုတော့အစိမ့်ရောင်ဖက်ဖူးရောင်အစိမ့်နဲ့နှွယ်တော့အယောင်များဖြစ်ပါတယ်အစိမ့်ဆိုလို့လည်းအပေါ်အစိမ့်အောက်အစိမ့်မျိုးဆိုလို့ပါဘူးအပွင့်အပြောက်အခက်အကြောင်ကြားတွေလည်းရတယ်ပေါ့အစိမ့်ရောင်ကြီးများများပေါ့နောက်ဖက်ဖူးစိမ့်တို့အစိမ့်ရောင်မျိုးမျိုးရှိတာလေအဲဒီအစိမ့်ရောင်အားပြုပြီးတော့ဝတ်စင်တုံးသွဲပါကံရထောက်ပံ့ရချင်ပြီနောက်တစ်ခုကတော့မိမိတို့အရေးအကြောင်းကြီးငယ်ရှိတဲ့အခါမှာကံတရားရထောက်ပံ့ရချင်ခောက်ဆွဲကာလာပြီပါဒီနေ့ချင်းနေဆွေမျိုးမိတ်ဆွေလို့ပေါ်ကမ်းမဲ့တွေနော်ဒီပါဆရာသမားတွေခောက်ဆွဲကြောကြောပြုတ်ပြုတ်နော်တုတ်တုတ်ခောက်ဆွဲဒါနာပြုပြီးတော့ဆုတောင်းပါခင်ဗျာကဲအဲ့ဒီအစီအမံလေးတွေပါပတ်ဖို့ချင်းအားဖြင့်ဒီတလားတာကိုအောင်မြင်အကျိုးထူးစွာဖြတ်သန်းတော့ခင်ဗျာ
ပါသည်ကံညာဝရိယ၃ချက်လောက်အကောင်းအောင်လဲကျူပန်းတော်ကြပါတယ်ညာဆက်လက်ပြီးတော့တောက်ကြသားသမီးမိတ်ဆွေများအတွက်2023ခုနိုဝင်ဘာလတက်လာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကတော့ဥယျာဉ်ခြံထူထောင်တဲ့ကိစ္စเนาะပြန်လဲထူထောင်ရေးကာလအဲ့လိုမျိုးပြောရမှာပဲအပင်ဆိုင်တယ်လို့ပဲဥယျာဉ်ပြောတယ်လို့ပဲစရပြောကရေလောင်းပေါင်းတယ်ကမျိုးစားတွေထဲကလူလဲပင်မန်းအချိန်လဲကုန်ငွေလဲပန်းအသေးဘွန်းတော့ကုမခံစားရတယ်ဆိုတာမျိုးပေါ့เนาะအဲ့တော့လက်ရှိရှိနေတဲ့ငွေလေးတောင်မလောက်တဲ့အတွက်ဆွဲယုံချီငါအကျွေးတွေပါတင်ပြီးတော့အလုပ်ထဲကိုထည့်ရတာတော့လုပ်ငန်းအသစ်တွေစတင်ရတာတော့ပြုလုပ်ရတယ်လေအဲ့တော့ငွေကပြတ်နေတောင်ခါကောင်းကောင်းပြောရမယ်ဂိမ်းနဲ့ရှိတဲ့ငွေကစီလိုအပေါက်ရှာပြီးဂျမ်းပန်ပြီးထွက်နေတယ်ရရရရှိတာတွေကမရပုံစရာရှိတာတွေကတန်းစီဖြစ်နေတတ်တယ်ငွေတွေပစ္စည်းတွေကလည်းအလေလွင့်အဆုံးရှုံးအထွက်ပြောက်များတတ်တယ်ဆိုတာလေသတိပြုပါဗျအဲ့တော့လက်မရှိတဲ့လက်ထက်မှရှိနေတဲ့ငွေလဲ300ရှိတာအပိုင်300ပြပါဩဒါလေးစုထားအောင်မှသိမ်းထားအောင်မှဆိုရင်အကြောင်းကြောင်းကြောင်းပုံသွားတတ်တယ်ဟောဟဲ့ကျမကြီးကိစ္စတော့ဘာရောခလိုက်ရတာတော့စသဖြင့်မလိုလားတဲ့ကိစ္စတွေကြောင့်ပုံသွားတတ်တယ်ဒါကြောင့်လက်ထက်မှငွေလေးရှိနေတော့300ရှိတာမြန်မြန်လားကိုယ့်ဘက်ကဥအောင်သုံးပြလိုက်ပြီတော့လို့တိုက်တွန်းပြရတယ်ဗျာအဲ့တော့အကျွေးတင်သွားမယ်ဆိုရင်တော့ကျွန်တော်ကတော့ဝမ်းသာတယ်ပတ်စံနေပါလိချီရှုံသွေးငါပြီးတော့အလုပ်တွေပါနေထူတောင်းတာမျိုးပြုလုပ်တက်ပါတယ်အခုအပင်မန်းခန္ဓာများတွေယင်းနီးဆိုင်ထုတ်သမျှတွေဟာလောလောဆယ်တော့အကျိုးမခံစားရသေးဘူးဒါပေမဲ့နောက်တစ်ချိန်မှာအဲ့ဒီအသေးကွန်းကိုပျော်ပျော်ကြီးခံစားရမှာဖြစ်ပါတယ်နေရိပ်လာနေဘူးကစောင့်ဆိုသလိုပဲဒီအချိန်နေဘူးတာကိုခံလိုက်ခြင်းအားဖြင့်တစ်ချိန်မှာကိုအရေးထက်မှာအေးအေးလူလူနေနေသွားပါလိမ့်မယ်ဒါကြောင့်ယင်းနီးမြုပ်နှံစရာရှိတဲ့ကိစ္စများယင်းနီးမြုပ်နှံပါတိုးချဲ့စရာရှိတဲ့ကိစ္စများတိုးချဲ့ပါလုပ်ငန်းအသစ်တွေထူထောင်မဲ့ကိစ္စများလည်းထူထောင်ပါ။နောက်အိမ်အဆောက်အဦနေရာထိုင်ခင်းနဲ့ပတ်သက်ပြီးရည်ရွယ်ထားတာစိတ်ကူးထားတာတွေရှိရင်လည်းလုပ်လိုက်ပါ။ငွေကတော့မလောက်မငါးဖြစ်သွားလိမ့်မယ်။နော်သို့တော့အိမ်တို့အိမ်နေရာထိုင်ခင်းအဆောက်အဦကိစ္စဆိုင်ရန်ကိစ္စတွေအင်းနဲ့အားနဲ့စ조사တဲ့လေ။ဒီချိန်မှာအဲ့ဒါကိုအရင်နီးယင်းနီးမြုံနိုင်ရင်အဖြစ်နဲ့တည်ထောင်ထားတဲ့ပါလေဗျ။နော်။အဲ့တော့ဒီလိုကိမျိုးမှာစတူတွဲပြီးလုပ်မဲ့ကိစ္စတွေကောင်းတယ်စာကြုတ်စာတန်းစင်းစရာနဲ့ပတ်သက်နေတဲ့ကိစ္စတွေကောင်းတယ်။ဆန်တို့စီတို့ဆေးတို့စားတို့ဆက်မှုဆိုင်တို့စိန်စာအုပ်စာတန်းစတဲ့ပြီးအင်္ဂါနလုပ်ငန်းတွေအစားအသောက်ထုတ်လုပ်ဖြန့်ချီရောင်းချတာမျိုးဆန်လုပ်ငန်းစီလုပ်ငန်းဆေးလုပ်ငန်းစားလုပ်ငန်းကျန်းမာရေးကုသရေးဆိုင်ရာလုပ်ငန်းတွေထူးထူးခြားခြားအောင်မြင်နိုင်ပါတယ်။အဖွဲ့အစည်းနဲ့စုပေါင်းလုပ်ကိုင်မဲ့ကိစ္စတွေတို့ကြီးကဲသူတွေရဲ့လက်ညွန်ချက်နဲ့အညီလုပ်ကိုင်မဲ့ကိစ္စမျိုးမိဘဆရာကြီးကဲသူတွေကဘယ်လိုလုပ်စိတ်ကျင်လဲ။ဒီကိုအတိုင်းလုပ်ဒါမျိုးတွေကောင်းတယ်နောက်ဒီကိန်းရထူကြချက်ကကိုနဲ့အစစ်ပပီမသိမမြဖြစ်နေတဲ့လူတွေအထူးသဖြင့်လူကြီးသူမတွေနဲ့ပြန်အဆင်ပြေသွားတတ်တယ်မိဘတွေနဲ့လူအိုးစားကွယ်နေတာတို့ဆရာသမားတွေအလုပ်ရှိနေတဲ့အဆင်မပြေဖြစ်နေတာတို့နောက်ကိုကိုအိမ်မွားမောင်းချထားတာတို့အလုပ်ကနှင်ထုတ်ထားတာတို့အဲ့ဒါမျိုးဖြစ်ပြန်ပြီးမြှို့နိုင်ဖို့အလွန်ကောင်းသောကိန်းမျိုးဖြစ်ပါလေဗျနော်အဲ့တော့ဒီကိန်းမှာသတိထားမှာတော့ငွေကြီးသတိထားကိုဥဆောင်ပတ်သက်ပြီးတော့ဆောင်ရွက်ရမယ်အလှူမင်္ဂလာပွဲလမ်းတပင်ကိစ္စတွေမှာလည်းအစမပြေအချင်းပေါ်လို့ချွေရင်းညားတတ်တယ်။ကားကိစ္စ၊ကြောက်ကိစ္စ၊ကွန်ပျူတာကင်မရာ၊ကြံငါးကြံကုန်အယုတ်ပြတ်တော့ဒရင်လာနာကိစ္စတွေယူဆိုင်ပါ။ဖုန်းစိတ်ညစ်ရတတ်တယ်။ဖုန်းပြတ်သွားတာတို့ပျောက်သွားတာတို့နော်ဒီကိစ္စမှာလည်းဖုန်းကအရေးကြီးနေတယ်။အဲ့တော့ဖုန်းကြောင့်အစမပြေစိတ်ရှုပ်စရာလေးညားတတ်တယ်။အရေးကြီးတဲ့ဥစ္စာတွေပြက်ကုန်လို့နော်။နောက်မြေကိစ္စ၊အမွေကိစ္စတွေတတိတာဘာသာရေးပညာရေးနဲ့ပတ်သက်တဲ့ကိုယ်စိတ်ကူးယူထားတဲ့ကိစ္စများလည်းအစမပြေအလွဲချော်လေးကြီးဖြစ်တတ်တယ်ပရိဘောကပဲပြောင်းစားတဲ့ပုံကြာသာပဲနဲ့အလုပ်ပဲအဆင်မပြေလေးတွေညားတတ်တယ်ကျမ်းမာရေးမှာကြီးကြီးမားမားမဟုတ်ပေမဲ့အဲစိတ်တက်ကြစိတ်ရှုပ်စိတ်အားငယ်ပြီးတော့ကျမ်းမာရေးလာပြီးတော့ဖိကတ်တယ်ဆိုတာသတိထားပါငယ်ရွယ်သူများတယောက်နဲ့တယောက်အထင်မြင်လွဲစရာမကောင်းမြင်စရာတန်လျာဖြစ်စရာကိစ္စတွေကြောင့်အဆင်မပြေလေးဖြစ်တတ်ပါတယ်ကဒီလိုကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုဇွန်လေးတစ်ချောင်းစတီဇွန်တို့ကြီးဇွန်တို့တန်ဇွန်တို့အဲ့လိုဇွန်တစ်ချောင်းနဲ့ကိုယ့်ရဲ့လုပ်ငန်းသုံးပစ္စည်းတွေရောင်းကုန်ပစ္စည်းတွေကိုတို့ပြီးခောက်ပြီးတော့စုတောင်းမှာဒီတလားတာမိမိအတွက်ကံအထောက်ပံ့ရရှိစေမဲ့အကြောင်းရွေးပေးရမယ်ဆိုရင်တော့နီညူခယံမယံကြက်သွေးရောင်တွေဖြစ်ပါလေဗျနော်အဲဟိုခယံရောင်ဆိုလို့လည်းအပေါ်ခယံအောက်ခယံပလိညီမဆိုလို့ပါဘူးအကွက်အပြောက်အပွင့်အကြောင်းကြားတယ်ရတယ်အဲ့ဒီရောင်လေးတွေများများပေါ့နော်အနီခယံမယံကြက်သွေးရောင်တွေကြီးစားပေးပြီးဝတ်ပါတော့မှာကျမ်းမာရေးချူချာနေတဲ့လူစိတ်ဓာတ်ကြအားငယ်တဲ့လူတွေဖြစ်နေတယ်အဲ့ဒီရောင်တွေများများဝတ်ပလိုက်ပါနော်
နောက်အရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့အခါမှာကံရဲ့အပမိုးရရှိစေဖို့အတွက်ဆိုရင်တော့မိတ်ဆွေအပေါင်းအသင်းအိမ်ကြီးချင်းများကိုလူကြီးမိဘဆရာသမားများကိုအုံနို့ခောက်ဆွဲဒါနပြုပါခင်ဗျကဲအဲ့ဒီအစီအမံလေးတွေပါပံ့ပိုးခြင်းအားဖြင့်ဒီတလာတာကိုအစီအမံချောမွေ့စွာဖြတ်သန်းတော်နိုင်ကြပါစေကံညာဝရိယ၃ချက်လုံးပါတော့အောင်လဲဂျူပန်တော်နိုင်ကြပါစေခင်ဗျာဟဲလိုမေမင်္ဂလာပါခင်ဗျာအခုတခါကျွန်တော်ရဲ့မင်းသိင်္ဂါ channel ကနေတင်ဆက်ပေးခဲ့တဲ့အကြောင်းအရာကတော့ဆရာကြီးဇင်ယောင်ကြီးရဲ့နိုဝင်ဘာလအတွက်ဟောစဉ်ကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဒီဟောစဉ်ကြီးကိုနားဆင်ပြီးတဲ့အခါမှာကျွန်တော်ရဲ့မင်းသိင်္ဂါ channel ကို subscribe မနေရလို့ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါအောင်ခင်ဗျာ like and share လေးလည်းလုပ်ပေးသွားကြပါအောင်နော်အားလုံးသောကြည့်ရှုသူချစ်ပြည့်ပြည့်တောင်းစိတ်ချမ်းသာခြင်းကိုကျွန်မခြင်းနဲ့ပြည့်စုံကြပါစေ။အန္တရာယ်ခတ်သိမ်းဘေးကင်းသိမ်းကင်းကျင်းကြပါစေ။စိတ်သွားတိုင်းကိုပါလိုရာဆန္ဒတွေနဲ့တလုံးတို့ဝါတဲ့ပြည့်ဝနိုင်ကြပါစေလို့ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါရစေ။အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ။